ဇလန်းစမှာတော့အရန်ကိုလှပ်ပါပြီးချမ်းသာတဲ့မိသားစုကဆင်းသက်လာတဲ့ပတ်ဆိုတဲ့ကောင်မလေးအကြောင်းနဲ့စတင်ထားပါတယ်။ပတ်ကအပြင်မင်းကြည့်ရင်အပြစ်ပြောစရာမရှိအောင်ပြည်စုံပြီးမြင်သူမရဲ့စိတ်ထဲမှာတော့တစုံတစ်ခုကိုအရန်လိုချင်တက်မှတ်နေတဲ့အရေးအယောင်တွေရှိနေပါတယ်။တစ်ဖက်မှာတော့ဒေါက်တာပရမ်စီနီဆိုတဲ့ဆရာဝန်မလေးရှိပါတယ်။သူမကအလုပ်ကိုအရန်ကြိုးစားပြီးစီကန်းကြီးတဲ့သူတစ်ယောက်ပါ။သူတို့နှစ်ယောက်ရဲ့ကဘာဟာလုံးဝခြားနားနေပြီးမြဲမတော်တဆဆုံသွေးမှုတစ်ခုကနေသူတို့ကြားမှာထူးဆန်းတဲ့ပတ်သက်မှုတစ်ခုစတင်လာပါတယ်။ပတ်ခါကျမကြီးပြဿနာတစ်ခုခုကြောင့်ဖြစ်စီဒါမှမဟုတ်အစီအစဉ်တစ်ခုခုကြောင့်ဖြစ်စီဒေါက်တာပရမ်စီနီစီကိုရောက်လာခဲ့ပါတယ်ပထမဆုံးဆုံတွေ့ချိန်မှာတင်ပတ်ကဆရာဝန်မလေးရဲ့တင်းငင်ပြီးအိတ်ဆက်ဆက်နိုင်တဲ့အလှတရားအပေါ်ဆွဲလန်းသွားခဲ့ပါတယ်ပတ်ခါသူမလိုချင်တာကိုရအောင်ယူတတ်တဲ့စရိုက်ရှိသူပြီးဆရာဝန်မလေးရဲ့အာယုံစိုက်မှုကိုရဖို့အမျိုးမျိုးစူးစမ်းပါတော့တယ်ဒါပေမဲ့ဒေါက်တာကတော့လူနာတယောက်ထပ်မပိုးတဲ့ဆက်ဆံရေးမျိုးနဲ့ပဲခက်တန်းတန်းနေခဲ့ပါတယ်ဇလန်းကပိုးပြီးစိတ်ဝင်စားဖို့ကောင်းလာတာကပတ်ရဲ့အပြုတ်အမူတွေဟာရိုးရိုးသားသားချင်းကပ်လာမျိုးမဟုတ်ဘဲအနည်းငယ်ပိုင်စိုးပိုင်နေနိုင်ပြီးလှဲ့ကွက်တွေပါလာတာကိုတွေ့ရပါတယ်။သူမဟာဆရာဝန်မလေးရဲ့ဘဝထဲကိုနီလန်းမျိုးစုံနဲ့ဝင်ရောက်ဖို့ကြိုးစားရင်းတစ်ဖက်မှာလည်းသူမရဲ့အတိတ်ကနာကျင်စရာတွေဒါမှမဟုတ်သူမရဲ့လျှို့ဝှက်ချက်တချို့ကိုအရေးအမြတ်ပသသွားပါတယ်။ဆရာဝန်မလေးကတော့ပတ်ရဲ့အနာနာကတ်လာမှုတွေကြောင့်စိတ်လှုပ်ရှားလာရတယ်လို့တစ်ဖက်မှာလည်းဒါဟာအန်ဒီအေစီတဲ့ဆက်ဆံရေးမျိုးဖြစ်နိုင်တယ်ဆိုတာကိုသိနေပါတယ်။အပိုင်းနှစ်ရဲ့အလဲလောက်မှာသူတို့နှစ်ယောက်ကြားကတိတ်မှမှုတွေကပိုတိုးလာပါတယ်။ပတ်ကဆရာဝန်မလေးကိုစနောက်တာမျိုးစိတ်ကစားအောင်လုပ်တာမျိုးတွေနဲ့အတူသူတို့နှစ်ယောက်ရဲ့အကြည့်တွေစုံတဲ့အခါတုံရင်မှုတွေကိုပြိတက်ကခံစားရမှာပါ။ဒါပေမဲ့ပတ်ရဲ့နောက်ွယ်မှာသူမကိုထင်းချုပ်ထားတဲ့မိသားစုဒါမှမဟုတ်တခြားလူမှုရေးဖိအားတွေရှိနေတာကိုလည်းမြင်တွေ့ရပါတယ်။ဇက်သိမ်းမိုင်မှာတော့ပတ်ကဆရာဝန်မလေးကိုသူမရဲ့အပိုင်ဖြစ်အောင်လုပ်ဖို့ကပိုပြီးပြင်းထန်တဲ့ဆုံးဖြတ်ချက်တခုချလိုက်တယ်လို့မျိုးပြသသွားပါတယ်။ Poisonous Love ဆိုတဲ့နာမည်အတိုင်းပဲဒီအချစ်ဟာလှပပြီးမြင့်စိတ်ပြင်းတဲ့ပန်းတပွင့်လိုဖြစ်လာမယ့်အငွေ့အသက်တွေကိုပေးစွမ်းရန်အပိုင်းနှစ်ကပြီးဆုံးသွားပါတယ်။ဇလန်းကရိုးရိုးရှင်းရှင်းအချစ်ဇာတ်မဟုတ်ဘဲစိတ်ပညာစံနဲ့တယောက်ကိုတယောက်အနိုင်ယူခြင်းတဲ့ပုံစံမျိုးကိုအခြေခံထားတာတွေ့ရပါတယ်။